mingla ba khamya phaya thakin ne ni sin a chin yu chin phin sait winyan go no cha sei daw tani talan a si san ma chou so ba le november la 29 ye nga di ko alu lyaw a be a mu go mya ma pyu nai yohan khan yin nga nge 30 yohan khan yin nga twin thakin yesu di ko alu lyaw အဘယ်အမှုကိုမျှမပြုနိုင်ကြောင်းကိုနှစ်ကြိမ်ပြောခဲ့ပါသည်အငယ်၁၉တွင်သင်တို့အားငါအမှန်အကန်ဆိုသည်ကမိမိအလိုအလျောက်အဘယ်အမှုကိုမျှမပြုနိုင်အငယ်၃၀တွင်ငါသည်ကိုယ်အလိုအလျောက်အဘယ်အမှုကိုမျှမပြုနိုင်ဟုပြောပြန်ပါသည်ဤချမ်းပိုက်များကိုပထမအကြိမ်ဖတ်သောအခါကျွန်တော်တို့စိတ်တက်ကြနိုင်ပါသည်ဤချမ်းပိုက်များကသခင်ယေရှုသည်ကျွန်တော်တို့လူသားများကဲ့သို့အကန့်အသတ်ဖြင့်အသက်ရှင်တော်သူဟုပြောဟန်တူပါသည်သို့သောသူအခိုင်အမာပြောခဲ့သလိုဖျားဖြစ်ပါကသူသည်အနန္တတကူရှင်ဖြစ်ရမည်သို့ဆိုလျှင်သူသည်ကိုယ်အလိုအလျောက်အဘယ်အမှုကိုမျှမပြုနိုင်ဟုအဘယ်ကြောင့်ပြောပါသနည်းဧဝံဂေလိတရား၏ယန္တူများသည်ဤချမ်းပိုက်များကိုအသုံးပြုပြီးယေရှုသည်လည်းကျွန်ုပ်တို့ကဲ့သို့ကန့်သက်ထားသောလူသားဖြစ်သည်ဟုစန့်ကျင်တိုက်ခိုက်ကြသည်သို့သောတေချာစွာကြည့်ပါသခင်ယေရှုသည်သူ၏ရုပ်ပိုင်းဆိုင်ရာတကူးကိုပြောခြင်းမဟုတ်ပါသူပြောလိုသည်မှာသူသည်ခမဲတော်ဖခင်၏အလိုတော်ကိုဆောင်ရန်လုံလုံလျားလျားစက္ကတ်တော်သူဖြစ်၍သူကိုယ်တိုင်အစပြုပြီးမည်သည့်အမှုကိုမျှမပြုနိုင်ပါဟု၍ဖြစ်သည်ဖခင်သခင်အလိုတော်လမ်းမလွဲပြီးမည်သည့်အမှုကိုမျှမလုပ်ချင်ကြောင်းကိုပြောခြင်းဖြစ်သည်တင်နေကျွန်ုပ်တို့သည်ကိုယ်အလိုအလျောက်အဘယ်အမှုကိုမျှမပြုနိုင်ပါဟုမပြောနိုင်ပါကျွန်ုပ်တို့သည်သခင်ဖျားနှင့်ခွာ၍ကိုယ်အလိုဆန္ဒအတိုင်းမကြာခဏလှုပ်တက်ကြကဖျားသခင်နှင့်တိုင်ပင်ခြင်းမရှိဘဲဆုံးဖြတ်ချက်များချတ်တက်ကြသည်အပြစ်သားဖြစ်ခြင်းကိုအလိုလိုက်ပြီးစုံစမ်းခြင်းနောက်ပါသွားကြသည်ဖျားသခင်၏ဆန္ဒထက်မိမိ၏ဆန္ဒကိုရွေးချယ်ကြသည်သခင်ယေရှုသည်ဤသို့လုံးဝမလုပ်နိုင်ပါထို့ကြောင့်သခင်ယေရှုသည်အာနေပြီးအကန့်အသတ်ဖြင့်အသက်ရှင်သောလူသားဖြစ်သည်ဟုဆိုခြင်းထက်အထက်ပါကျမ်းပိုက်များကသခင်ယေရှုသည်ပြည့်စုံသောဖျားဖြစ်ကြောင်းသက်တည်ပြပါသည်ရှင်းလင်းစွာသိရန်မှာဤကျမ်းပိုက်များကိုဖတ်သောအခါတဝက်လောက်သာမဖတ်ဘဲအဆုံးထိဖတ်ရန်ဖြစ်သည်အငယ်၁၉တွင်သခင်ယေရှုကဤသို့ပြောပါသည်ခမဲတော်ပြုတော်မူသောအမှုကိုသားတော်သည်မြင်၍သာပြု၏မိမိအလိုအလျောက်အဘယ်အမှုကိုမျှမပြုနိုင်ခမဲတော်ပြုသည်မအတိုင်းသားတော်သည်ပြု၏တနည်းအားဖြင့်ပြောလျင်ခမဲတော်နှင့်ခွာ၍သားတော်သည်မည်သည့်အမှုကိုမျှမပြုပါသို့သောခမဲတော်ပြုသည်မကိုသူပြုနိုင်သည်ဤအချက်သည်သူသည်ခမဲတော်နှင့်ဒန်းတူဖြစ်ခြင်းကိုအခိုင်အမာပြောခြင်းဖြစ်သည်အငယ်30တွင်လည်းသခင်ယေရှုကဤသို့ပြောပါသည်ငါသည်ကိုယ်အလိုအလျောက်အဘယ်အမှုကိုမျှမပြုနိုင်ငါသည်ကြားသည့်အတိုင်းတရားစီရင်၏ငါစီရင်ခြင်းသည်လည်းတရားတော်နှင့်ညီညွတ်၏အကြောင်းမူကားငါသည်ကိုယ်အလိုသို့မလိုက်ငါကိုဆေလွတ်တော်မူသောခမဲတော်၏အလိုသို့လိုက်၏ဆိုလိုသည်မှာသခင်ယေရှုသည်ခမဲတော်ဖျားထံမှရရှိသောညွန်ကြားချက်အပေါ်တွင်အခြေပြုပြီးဆုံးဖြတ်ချက်များကိုချခဲ့သည်ခမဲတော်ဖျား၏အလိုတော်၌သူ၏လုံလုံလျားလျားစက္ကန့်မှုကိုထိုဆုံးဖြတ်ချက်များသည်မှန်ကန်သောဆုံးဖြတ်ချက်များဖြစ်ကြောင်းကိုစိတ်ချစေသည်ဂျေစစ်တိုဘက်စတာကဤကျမ်းပိုက်များထဲတွင်ခရစ်တော်ဖျားကသူသည်ခမဲတော်ဖျားနှင့်ဒန်းတူဖြစ်ကြောင်းအခိုင်အမာပြောဆိုချက်ခုနှစ်ချက်ပါရှိသည်ဟုပြောပါသည်လုံဆောင်ခြင်း၌တူညီခြင်းအငယ်19တိခြင်း၌တူညီခြင်းအငယ်20ရှင်ပြန်ထမြောက်ခြင်း၌တူညီခြင်းအငယ်21 28 29တရားစီရင်ခြင်း၌တူညီခြင်းအငယ်22 29ဘုံကြီးခြင်း၌တူညီခြင်းအငယ်23အသစ်တဖန်မွေးဖွားခြင်း၌တူညီခြင်းအငယ်24 25အလိုအလျောက်တည်ရှိခြင်း၌တူညီခြင်းအငယ်26တို့ဖြစ်သည်ကျွန်တို့၏ကယ်တင်ရှင်သခင်ယေရှုသည်အာနေသောသူအကန့်အသတ်နှင့်ဖန်ဆင်းခြင်းခံသောသူမဟုတ်ပါသို့သောလူစားတိကိုခံယူကအသက်ရှင်သောအနန္တတကုရှင်ဖျားဖြစ်ပါသည်သခင်ယေရှု၏ယေရှုတော်၎င်းဖျားသခင်၏မြတ်တာတော်၎င်းတန်ရှင်သောဝိညာဉ်တော်၏မိခါရတော်၎င်း
တင်တို့အပေါင်း၌ရှိစေသတည်းအာမင်